ယနေ့သာသနာတော်နေ့2564ခုနှစ်ကောဇာတကရ1382ခုပြာသူလာဇန်12ရက်2021ဇန်နဝါရီ24ရက်တနင်္ဂနွေနေ့နန္ဒခင်းမှာအလုံးသောတရားချစ်ခင်သူတော်စင်အပေါင်းတို့အားလူသားနဲ့ဆွေးနေအောင်ကြင့်ထားရမယ့်တရား၅ပါးဆိုတဲ့ကောင်းစည်းနဲ့တို့သူတော်စင်တို့ကိုဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်လူသားဘဝကိုရနေကြတဲ့အလုံးသောပုဂ္ဂိုလ်များဘေဒီတမနေနေတောမနေနေမြို့မနေနေဘေရက်ဘေဒီတမနေတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘဝအတွက်ယုံကံလှုပ်ရှားနေကြရတဲ့ပုဂ္ဂိုလ်တွေကြီးတဲ့ပါပဲဘဝအတွက်ယုံကံလှုပ်ရှားကြတဲ့နေရာမှာတချို့ပုဂ္ဂိုလ်ကိုကြည့်ရင်တော့တဘဝစာအတွက်ကြည့်ပြီးတော့ယုံညကံညလှုပ်ရှားကြတယ်တဘဝစာကြည့်တယ်ဆိုတာကဒီတဘဝကောင်းစားဖို့ပဲဒီတဘဝချမ်းသာဖို့ပဲဒီဘဝအဆင်ပြေဖို့ပဲအဲ့ဒီပုံစံမျိုးနဲ့ဘဝကိုယုံကန်နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်လို့တချို့ပုဂ္ဂိုလ်ကကြတော့လေအခုဘဝအတွက်ယုံကန်လှုပ်ရှားပြီးနေတယ်လို့နောင်တမလွန်အထိလန့်တွေးပြီးတော့ဘဝကိုယုံကန်နေကြတဲ့ပုံကိုယ်တွေလည်းပဲရှိကြပါတယ်အဲ့ဒါမျိုးပုံကိုယ်နှစ်မျိုးရှိတဲ့နေရာမှာဘုရားရှင်ကိုရောမြတ်လက်ထက်ကမာနာမလို့အမည်ရတဲ့တကာကြီးတယောက်အဲ့ဒီတကာကြီးကတော့ဘုရားရှင်ကိုရောမြတ်ရဲ့ထံတော်ပါးကိုသွားပြီးတော့လျှောက်ထားတယ်တပည့်တော်တို့လောကလူသားဘဝယုံရင်ကံရင်လှုပ်ရှားရင်နဲ့တကယ်လို့များဒီဘဝကနေသေဆုံးသွားလို့ရှင်ယုံရင်ကံရင်လှုပ်ရှားရင်ဆိုတော့ဘုရားလည်းသတိမရတရားလည်းသတိမရတန်ငါလဲသတိမရနဲ့တည်မြန်းသွားလို့ရှင်ရင်တပည့်တော်တို့ဘဝနောင်တမလွန်မှာဘယ်လိုဘဝမျိုးတွေများရမလဲဖရာနှိမ့်ကြတဲ့ဘဝတွေကိုများရောက်သွားမလားမြင့်တဲ့ဘဝတွေကိုများရောက်သွားမလားတပည့်တော်တွေးပြီးတော့ကြောက်မိပါတယ်လို့အဲ့ဒါမျိုးလျှောက်ထားတဲ့အခါဖရာကမကြောက်နဲ့မာနာမမကြောက်နဲ့မာနာမမကြောက်နဲ့ဆိုပြီးတော့လောကမှာနေတဲ့အခိုက်အတန့်နောင်နာကဘဝအထိမကြောက်ရအောင်နေနီးထိုင်နီးများကိုဘုရားရှင်ကိုရောမြတ်ကဟောပြောပြသပေးလိုက်ပါတယ်အဲ့ဒီဟောပြောချက်နဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဟောပြောပြတာတဲ့တရားတွေကိုစူးစီးထားတဲ့တန်ယုတ်တနိကေမာဝကတန်ယုတ်ပထမမာနာမတုတ်မှာဘုရားရှင်ကိုရောမြတ်ကစွဲနေအောင်ကျင့်သုံးထားရမယ်တရား၅ပါးတို့ကိုဟောပြောပြတာဆုံးမထားပါတယ်တို့သူတော်စင်များလည်းပဲဒီတရားကိုနာကြားပြီးတော့ဘာလုပ်ငန်းမဲ့လှုပ်လှုပ်ဒီတရား၅ပါးကိုတော့စွဲနေအောင်ထုံမွန်းထားဖို့လိုအပ်ပါတယ်အဲ့ဒီတရား၅ပါးကဘာတွေလဲလို့ပြောရင်နံပါတ်၁ကတတ္တာပရိဘာဝိတစိတ်တရားပရိဘာဝိတစိတ်ဆိုတာကတရာတရားနဲ့
thomwan thare seiku biora ba. Dinia ma tone tone surago. Nyamasa abedanga tone sura. Swim ye on a tete akaga. Lodavu tone lu biora ba. Nyamasa abedanga quinsu tavare. Erajon dodurus in lu lebe. Di diarigu. Swim ye ne on. A tete akaga, legion tabu, lu abare. Ara number diga. Dada bariba wida, say sura. Dara net tomantare, say. Ari dara diali si ni mada. Ludariha. Kaune lo lirigu. Lo saunaina pibare. Dara dia mashiro busuye. Ari boguha. Kaune lo yedi lopu. Beluma. Mapsinaino. Balungam elo lo, kaune lungam bama. Didara de agave, usam biro. Lojarave, pibare. Erajamu, dradiali, agong on. Pelu lilo tamale lubioe. Piagongu, miamia boa biro. Idi bi dobagawa. Araham dama damodo. Weza sarana dambano. Tugado, loga widu. Anodaro burida damadarati. Tata dewa manodana. Bodo bagawa subiro. Piazian guromye gonorigo. Taka taka. Jupa wamia biro. Dodurozemia lo sonye apia. Piazian guromye. Tabi nuda nyano. Bo biro. Jongire se de. Atare se de. Dodurozen no danama, pila jama, mama be. Era jamu. Loga lubuane nijare a kaida. Dodurozen no. Tong taya me. Suzwem yem ye pi on. Legion taya me dea. Number diga. Tara dea ve pibare. Now number nigaro. Tila bariba wida say. Tila bariba wida say sura. Tilagu, sueni on. A tete akaga. Saudi biro. Majuma bo on. Tananamia. Dodurozemia. Legion tabu. Lu abare. Ing abadi lagu. Taman luro. Matin lai nebo. Nirain saudi niro. Abadi laha. Alue libalu. Tembe me. Abadi lane. Nitaine bogua. Aluji benire. Abadi lago. Maha dana. Abaya dana. Lu. Piosu tarari. Shivare. Dodurose nova. Abadi lago. Kongomomo. Yu yu didi. Jajananane. Dodurose mia. Sound tame biro. Nime solution. Duruba. Adam madado apse. Loga dari chana lime. Duruba bisi makodo apse. Loga dari. Pekinya lime. Duruba tamia. Piemaso garari. Malodo apse. Loga dari chana jalime. Lina nyara malodo apse. Loga dari chana jalime. Now yet these are madausado apse leve. Good work gone the loo. Loga da dwell leve. Goma dijababe. Era jamu. Dodurozemia number nip shede. Tila bariba wida. Tila ne tontare se lip shipu. Sweni om yeni om dila dila diago leve. Legion tabu lu abare. Now number dongaro. Tuda bariba wida se. Tuda bariba wida se surajaro. Bohududa. Shibu Lura po. Budu dari ne badalu. Tanayamia, budu da shapwe me. Poa nyinya ya nyinya nyong. Lanyon tara lirigu. Lila, laisa, madame. Esa biri miamia pa me. Eri bonzam yune. Budu da juwa ne ye. Eri boguha. Ta kaumo ne poa bawe. Budu da mashi di lu shen ye. Budu da majwe di lu shen ye.
ညာလေးမြတ်နည်းနည်းတက်ရင်လဲကိုကိုကိုအများကြီးတက်တယ်ထင်သွားတယ်ဘုသူတ္တရှိနေတဲ့ပုဂ္ဂိုလ်ကတော့လောကကြီးမှာငါတဲ့တာတဲ့ပညာတတ်တည်အများကြီးပဲဆိုတာကိုကောင်းကောင်းနားလည်သဘောပေါက်နိုင်ဒီတိုင်းမဲ့ဥစ္စာလေးနည်းနည်းရှိရင်လဲပဲဘုသူတ္တနေတဲ့ပုဂ္ဂိုလ်ကကိုနန်းလေးမှာကိုကြည့်ကိုဝန်းကျင်မှာကိုကြည့်ပြီးတော့ကိုကိုကိုဟုတ်လာပြီတော်လာပြီတက်လာပြီဆိုပြီးတော့အတ္တတွေမာနတွေထောင်တတ်ပါတယ်တကယ်တမ်းကတော့ကိုဥစ္စာရှိတာကိုလောကသားတွေနဲ့တကယ်ချမ်းသာသူတွေနဲ့ရှင်ပြီးတော့ကြည့်လိုက်လို့ရှိရင်ဘာမှမဟုတ်သေးပါလားဆိုတဲ့အသည့်ဒုသူတော်စင်တို့ရကြမှာဖြစ်ပါတယ်ဒီတိုင်းပဲပေါ့ဘာသာရေးလောက်ကြတဲ့နေရာမှာလည်းပဲဘာသာရေးဘုသူတ္တလေးတွေရှိနေရင်ဘာသာရေးကလည်းအဆင့်အမျိုးမျိုးရှိတာဆိုတော့အခြေခံအဆင့်တွေလည်းရှိတယ်အလဲလက်တန်းစားအဆင့်တွေလည်းရှိတယ်အဆင့်မြင့်တွေလည်းပဲရှိတယ်အဲ့ဒါမျိုးရှိနေတာကိုဘာသာရေးဘုသူတ္တရှိနေတဲ့ပုဂ္ဂိုလ်ကကောင်းကောင်းနားလည်သဘောပေါက်ပြီးတော့ငါရှိနေတဲ့အတိဟာဘာမှမဟုတ်သေးဘူးဆိုတာသဘောပေါက်နိုင်ပါတယ်အဲ့ဒါကြောင့်မို့ဒီသူတ္တကိုလည်းပဲဆွေးနေအောင်မြဲနေအောင်ဆွေးမြဲနေအောင်အထုံးပါနေအောင်ကိုတို့သူတော်စင်များလေ့ကျင့်ထားဖို့လိုအပ်ပါတယ်အဲ့ဒါကြောင့်မို့တရားတရားကောင်းအောင်လေ့ကျင့်ထားရမယ်သီလနဲ့ပြည့်စုံအောင်လေ့ကျင့်ထားရမယ်ဘုသူတ္တကြွယ်ဝအောင်လေ့ကျင့်ထားရနောက်နံပါတ်၄ကတော့စာကပရိဘာဝိတစိတ်စာကပရိဘာဝိတစိတ်ဆိုတာကြတော့ဘယ်လိုစိတ်မျိုးလဲလို့ပြောရင်စွန့်ကြဲတာပေးကမ်းတာလူရမ်းတာကူညီတာအားပေးတာမရှိတဲ့ပုဂ္ဂိုလ်ကိုတက်ဆွမ်းသမျှနဲ့ကိုရှိတာလေးမျှဝေပြီးတော့ကူညီတာပံ့ပိုးတာလူနေတဲ့နေရာလေးတွေကိုတက်ဆွမ်းသမျှနဲ့ကိုပစ္စည်းစွန့်လွတ်ပြီးတော့အလူအတန်းပြုတာကိုစာကလို့ပြောတာပါအဲ့ဒီစာကဆိုတဲ့ဒီတရားမျိုးကိုလည်းပဲအကျင့်ပါနေအောင်အထုံပါနေအောင်တို့သူတော်စင်များထုံမွန်းထားဖို့ကျင့်သုံးထားဖို့အထက်ထက်အခါကလှုပ်ကြဖို့သူရောကိုရောလိုအပ်လာပါတယ်။နောက်နံပါတ်5ကတော့ပညာပရိဘာဝိတစိတ်ပညာပရိဘာဝိတစိတ်ကတော့ပညာစင်ញင်တတ်တဲ့ပညာသိတတ်တဲ့ပညာမျိုးအဲလောကမှာအသိပညာလိုသလိုဘာသာရေးဘက်မှာကြည့်ရင်လည်းပဲဘာသာရေးဘက်ကြတော့ဟောလူဆိုတာယုတ်နဲ့နံပဲဒီတက်ပို့ပြီးတော့မရှိဘူးဒီယုတ်တရားနံတရားတွေကလည်းပဲအကြောင်းကြောင့်အကျိုးအနေနဲ့ပေါ်နေကြတာပဲအဲယုတ်တရားဆိုတာကလည်းပဲမြဲတဲ့အရာမဟုတ်ဘူးအဲဆင်းရဲတဲ့သဘောတွေရှိတယ်ကိုစိုးကိုပိုင်မရှိဘူးနန္တရားကလည်းမြဲတဲ့အရာမဟုတ်ဘူးဆင်းရဲတဲ့သဘောတွေရှိတယ်ကိုစိုးကိုပိုင်မရှိဘူးအရာရာဟာဖြစ်ပြီးရင်ပြက်နေတာပဲဆိုတော့အဲ့ဒီပညာမျိုးလောက်ရှိနေတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝလောဘတွေလည်းရော့ဒေါသတွေလည်းရော့မောဟတွေလည်းရော့မာမာရဏတွေလည်းပဲရော့ပြီးတော့လောကမှာနေတဲ့အခိုက်အတန့်အခုလဲကောင်းမှသေးကြနောင်လဲကောင်းမှတေးကြပါတယ်ဘုရားရှင်ကိုရောမြတ်ကလာပြီးတော့လျှောက်တဲ့မာနာမကိုအဲ့ဒီတရား၅ပါးထုံမွန်းထားဖို့ဆွဲမြဲအောင်ကျင့်ထားဖို့ဘုရားကဟောလိုက်ပါတယ်တရား၅ပါးကိုအနှစ်ချုပ်ပြီးတော့ကြည့်မယ်ဆိုရင်တော့တရားရယ်သီလရယ်သုတရယ်စာကရယ်ပညာရယ်တို့ပဲဖြစ်ပါတယ်ဒီတရား၅ပါးရှိနေတဲ့အဲ့ဒီပုဂ္ဂိုလ်မျိုးဟာဒုသူတော်စင်များဖခင်ကဥပမာလေးနဲ့ပြတယ်နော်ဥပမာအဖြစ်ဆိုလို့ရှင်ရင်တဲ့လူတယောက်ကထောပတ်အိုးဓမ္မမဟုတ်ရင်စီအိုးကိုရေနဲ့တဲ့အိုင်ကြီးတစ်ခုတည်းယူသွားပြီးတော့အဲ့ဒီစီအိုးဓမ္မမဟုတ်ရင်ထောပတ်အိုးကိုခွဲချလိုက်လို့ရှင်ရင်ကွဲသွားတဲ့အဲ့ဒီအိုးကွဲတွေဟာရေအောက်ကိုကျသွားပြီးတော့ထောပတ်တို့စီတို့ကတော့ရေပေါ်မှာပဲတက်လာတယ်ဆိုတဲ့ဥပမာလေးနဲ့ဖះကပြပါတယ်
ဆိုလိုချင်တာကတော့တရာသီလတုဒ္ဒစာကပညာဆိုတဲ့ဒီတရား၅ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သေဆုံးသွားရင်သေဆုံးသွားတဲ့ဒီခန္ဓာကိုယ်ကိုတော့တရဝါတွေစားကြတောက်ကြလို့တရဝါပိုးအမျိုးမျိုးတွေစားကြတောက်ကြလို့ကုန်ခန်းသွားပြီးတော့အဲ့ဒီပုဂ္ဂိုလ်ကတော့မြင့်မြတ်တဲ့ဘဝဘုံဌာနတွေကိုရောက်သွားမှာပါအဲ့ဒါကြောင့်မို့မကြောက်တဲ့မဟာနာမမကြောက်တဲ့မဟာနာမဒီတရား၅ပါးကိုသာဆွဲနေမြဲနေအောင်ပွားများထားထုံထားပါလို့ဘုရားရှင်ကိုရောမြတ်ကမာနမောက်ကိုတိုက်တွန်းပါတယ်အဲ့ဒါကြောင့်မို့တို့သူတော်စင်အလုံးတို့လည်းပဲဘုရားရှင်ကိုရောမြတ်မိမ့်မာတော်မူတဲ့အတိုင်းဒီတရားသီလတုဒ္ဒစာကပညာဆိုတဲ့တရား၅ပါးကိုစွဲနေမြဲနေအောင်ကျင့်သုံးခြင်းအားဖြင့်ကိုယ့်ရဲ့ဘဝကိုနေတတ်ထိုင်တတ်ပြီးအခုလဲကောင်းနောင်လဲကောင်းတဲ့ပုဂ္ဂိုလ်များဖြစ်အောင်နေတတ်ထိုင်တတ်သူများဖြစ်ကြဖို့တိုက်တွန်းအပ်ပါတယလေမာလောဘဒေါသကိစ္စေ